တီတော့ရဘလားမမဆိုင်လာရေမမဆိုင်လာဇာကပရ Yeah. ရပါရဲလို့မဟုတ်ရခိုင်စကားနဲ့ပရမမကိုဆိုင်လာ A Maggie. ဒါပဲအမကြီးစားဖိုင်လဲ A Maggie Shady. အမကြီးဆိုင်ပါရဲ့ A Maggie Shady. ဒါလေးချွားပါဆိုစ I Super. တမိနာမီစားပဲခေါ်ပါလေ Sandra. စင်ဒရာလို့ခေါ်ပါရဲ့ဟုတ်ပါရဲ့ရခိုင်စကားပရိုတက်ပါလား Yeah. တဲပါရေရေမဟုတ် Definitely. ဒီထမွန်စားပြီးပြလားစားမယ်ပရိုထမွန်စားပြီးပြလား Tomosa baby. ထမွန်စားပြီးရလား Yeah. ထမွန်စားပြီးပါရဲ့ဆိုလိုက်လေ Tomosa baby. ရှိုက်တယ်မင်းကိုရှိုက်မရှိုက်ဟုတ်ပြီလေမဗီဒီယိုရိုင်းနေလေဟုတ်ရပြီဒါတမိရှိနာမေကဇာပဲခေါ်ပါလေ Sandra. ဒယ်ဒီဇာမရှိဘူးလေဒါမီဇာမရှိဘူးထိုဘိုင်မှာပေါ့ဇာလုံးနေလေနော်အခုအဖားအခုမှတတိရလားဒါဖဲလေ ရခိုင်စကားနဲ့ပရောငါဘူး Daddy. ညောတူတော့ဘရိုက်ကပဲနော်ဖားရမညောတူလို့ပရောလား ဒါလို့ဖူးလေနော်ဖားတတိရလို့လား No, I just want to tell him. ဟဲ့ရခိုင်စကားပရောငါအင်္ဂလိပ်စကားပရော Miami Daka with Billy Broza. ညာမစကားဝေဘူးလေပရောဆိုလားဩမရမတော့ရေရောက်ခပရောဒေဒီအလုံးများနေ By doing what? ဟဲ့ဇာရှောပရောဆိုလေငါရခိုင်စကားပရော That's your lonely no. ဇာရှောလုံးနေလို့လုံးများနေလေဖဲစကားလာပရောတဲ့မမလားမပရောတဲ့နော် Mama Mumu. နော်မပရောလား Daddy Boy. ဟမ် Daddy Boy. ဒေဒီပရောတဲ့လား Daddy Boy. ဒါတော့ပရောတဲ့ဒါတော့အင်းကဇာရှောနဲ့ဇာဟောနဲ့စားလေ Mommy, answer my question. ဇာရှောလေ Chicken and fish. ရခိုင်စကားနဲ့ပရောလို့ပရောငါရခိုင်အင်္ဂလိပ်စာကြီးပေါ်နေလို့ And chicken. ဇာပရောဆိုလေ And chicken and I said, tomato. ဟဲ့ရခိုင်စကားပရော And chicken and tomato. ဟမ် And chicken and tomato. chicken and ထမောchicken နဲ့ထမောနဲ့စားရဲ့ And burger. that's your broccoli ရချိုရခိုင်စကား broccoli chicken ဆိုရခိုင်စကားစားပဲပေါ် grather Good. That's your grather နဲ့စားပါရဲ့ Good.